Spider-Man ကဘာလို့ဒီလိုလုပ်ခဲ့ရတာလဲအရာအလုံးဟာဖီးရရဲ့မြို့တော်စတင်တိုက်ခိုက်ခံရချိန်ကစခဲ့တာပါ Spider-Man ဟာတယောက်တည်းနဲ့တော့လူတိုင်းကိုကယ်တင်နိုင်မှာမဟုတ်ဘူးဆိုတာသဘောပေါက်သွားခဲ့တယ်နှစ်ခါစဉ်းစားမနေတော့ပဲ Doctor Strange ထံဖုန်းဆက်ပြီးအကူအညီတောင်းခဲ့ပါတယ်ဒါပေမဲ့ဖုန်းကိုလက်ခံဖြေကြားလိုက်တာကတော့ Black Panther အသစ်ဖြစ်နေခဲ့တယ်ဖီးရကမြို့တော်ပျက်စီးနေကြောင်းလူတွေတေဆုံးနေပြီးမိနစ်တိုင်းမှာဒဏ်ရာရသူတွေတိုးပွားနေကြောင်းပြောပြခဲ့ပါတယ်ဒါပေမဲ့ပြန်ရလိုက်တဲ့အဖြေကတော့တကယ်ကိုတုံ့လို့စရာပါ Black Panther ကဒါဟာ Avengers တွေနဲ့မဆိုင်တဲ့ကိစ္စလို့ပြန်ဖြေခဲ့တယ်ဖုန်းကိုပိတ်လိုက်ပြီးထွက်သွားခဲ့ပါတယ်အဲ့ဒီစက္ကန့်မှာပဲဖီးရဟာသူ့ဆုတ်ပစ်ခံလိုက်ရပြီဆိုတာနားလည်သွားခဲ့တယ်မော်ပန်နွမ်းနေပေမဲ့လည်းသူဟာတယောက်တည်းဆက်လက်တိုက်ပွဲဝင်ခဲ့ပါတယ်ဟင်အင်းမဟုတ်ဘူးမြို့တော်ဟာပျက်စီးယိုယွင်းနေပြီးမိသားစုတွေပျက်စီးခဲ့ရတယ်အပြစ်မဲ့သူတွေတေဆုံးခဲ့ရပြီးကလေးတယောက်လည်းအသက်ဆုံးရှုံးခဲ့ရပါတယ်ဖီးရကသူ့လုံနိုင်တဲ့မြအကုန်လုံးခဲ့ပေမဲ့မလုံလောက်ခဲ့ပါဘူးဒီနေ့ထပ်ပို့ပြီးနာကျင်စရာမရှိတော့ဘူးလို့သူယုံကြည်ခဲ့တာပါ Avengers တွေပါတီပွဲမှာစုဝေးပြီးရေမောပျော်ပါနေကြတာကိုမတွေ့ခင်ထိပေါ့အဲ့ဒီအသက်ပေါင်းများစွာတေဆုံးသွားတာကိုဘာမှမဖြစ်ခဲ့တယ်လို့ပါပဲဒီအချိန်မှာပဲ Spider-Man ရဲ့ရင်ထဲမှာအရာတစ်ခုကျိုးပြတ်သွားခဲ့ပါတယ်သူပိုင်ဆိုင်သမျှအရာအလုံးဆုံးရှုံးခဲ့ရပြီးတဲ့နောက်ကဘာကြီးကိုကာကွယ်ပါမယ်လို့ကတိပေးခဲ့သူတွေရဲ့စွန့်ပစ်ခြင်းကိုခံရပြီးတဲ့နောက်ဖီးရဟာသူ့ဘဝကိုထာဝရပြောင်းလဲစေမယ့်ဆုံးဖြတ်ချက်တစ်ခုကိုချလိုက်ပါတယ်စွန့်ပစ်ခံလိုက်ရပြီးသူ့ရဲ့မျိုးတော်ပျက်စီးသွားတာကိုမြင်တွေ့ခဲ့ရပြီးတဲ့နောက်ဖီးရဟာ Avengers ရဲ့ပါတီပွဲစီကိုတွားခဲ့ပါတယ်သူဟာတေဆုံးသွားခဲ့တဲ့လူပေါင်းရာနဲ့ချီတဲ့ဝမ်းနည်းမှုကိုရင်ဝယ်ပိုက်ထားရပေမဲ့သူတို့ကတော့ဘာမှမဖြစ်ခဲ့တယ်လို့မျိုးပြုမှုနေကြတာပါအဲ့ဒီအချိန်မှာပဲအရာအလုံးထိမ့်မနိုင်သိမ့်မရဖြစ်သွားခဲ့တယ်ဟာကီဟာစက္ကန့်ပိုင်းအတွင်းမှာလဲပြိုသွားခဲ့ပြီးတခန်းလုံးတိတ်ဆိတ်သွားခဲ့ပါတယ်ဟောက်ကဒီကိစ္စကိုချက်ချင်းအဆုံးသတ်ဖို့ကြိုးစားခဲ့ပေမဲ့ပြန်မတိုက်ခိုက်နိုင်ခင်မှာပဲမိုးကြိုးနဲ့ဖျားဟာအဆောက်အုံကိုပြင်းထန်တဲ့အရှိန်နဲ့တွားဆောင်ခဲ့ရတယ်အဲ့ဒီအချိန်မှာပဲ Avengers တွေဟာသူတို့ရင်ဆိုင်နေရတာလုံးဝမတူညီတဲ့သူဆိုတာသဘောပေါက်သွားကြပါတယ်တယောက်ပြီးတယောက်တားဆီးဖို့ကြိုးစားခဲ့ကြပေမဲ့ Spider-Man ရဲ့ဒေါသကိုဘယ်သူမှမတားဆီးနိုင်ခဲ့ပါဘူးဒါနဲ့ Doctor Strange ကဝင်ရောက်တားဆီးဖို့ဆုံးဖြတ်လိုက်ပါတယ်အဲ့ဒီအချိန်မှာပဲဒီ animation ရဲ့အံ့ဩစရာအကောင်းဆုံးစကားတစ်ခုဖြစ်ပွားခဲ့တာပါ Doctor Strange အေးစစ်စစ်စကားပြောကြရအောင် Iron Man ကနောက်ကနေပေါ်လာပြီးအဆောက်အုံတစ်ခုလုံးပျက်စီးသွားစေတဲ့အထိပြင်းထန်တဲ့တိုက်ခိုက်မှုကိုပြုလုပ်လိုက်ပါတယ်ဒါပေမဲ့ Peter ဟာ Captain America ရဲ့ဒိုင်းကိုအသုံးပြုပြီးလွတ်မြောက်ခဲ့ပါတယ် Iron Man တောင်မှဒါကိုမယုံနိုင်အောင်ဖြစ်သွားခဲ့ရတယ်ဒါပြီးတာနဲ့ Peter ဟာ Thor ရဲ့မိုးကြိုးလက်နက်ကိုသုံးပြီးသူ့ကိုဝင်တိုက်လိုက်ပါတယ်စက္ကန့်အနည်းငယ်လောက်တော့ Iron Man အနိုင်ရနေတယ်လို့ထင်ရပေမဲ့ Symbiote က Spider-Man ကိုလွှမ်းမိုးသွားခဲ့ပြီးတစ်ချက်တည်းနဲ့တင်ထားနေကိုလေရင်ဆက်ဝိုင်းနဲ့လွှင့်ပစ်လိုက်ပါတယ်ကိုဆိုးတာကအပြစ်မဲ့သူတွေပါတေဆုံးခဲ့ရတာပါပဲအဲ့ဒီအချိန်မှာတော့ hero ဆိုတာမရှိတော့မှရှင်းရှင်းလင်းလင်းသိလိုက်ရတယ် Black Panther တယောက်ပဲကြံပါတော့တယ်သူကတောင်းပန်ဖို့ကြိုးစားခဲ့ပြီးဒါတွေအကုန်လုံးဟာအမှားတစ်ခုပါလို့ပြောခဲ့ပေမဲ့ Peter ကတော့ဘသူစကားမှမကြားချင်တော့ပါဘူးအဲ့ဒီတိုက်ပွဲအပြီးမှာတော့ Avengers အားလုံးတေဆုံးသွားခဲ့ပါပြီ Peter ဟာလက်စားချေနိုင်ခဲ့ပေမဲ့မိမိကိုယ်ကိုဆုံးရှုံးလိုက်ရပါတယ်ဒါပေမဲ့ Spider-Man က Avengers အဖွဲ့ဝင်တွေကိုတပ်ဖြတ်ပြီးတဲ့နောက်အရာအားလုံးပြီးဆုံးသွားပြီလို့ထင်ရပေမဲ့ပေါ်ထွက်လာတဲ့portal တစ်ခုတည်းကနေ Miles Morales ဦးဆောင်တဲ့ Spider-Man အဖွဲ့ရောက်ရှိလာခဲ့ပါတယ်ဒါပေမဲ့ဘာဖြစ်နေလဲဆိုတာမစင်စားနိုင်သေးခင်မှာပဲ Peter ကရုတ်တရက်ဝင်ရောက်တိုက်ခိုက်လိုက်တာကြောင့် Spider-Man တေဆုံးသွားခဲ့ရပါတယ် Tony Parker ကတားဆီးဖို့ကြိုးစားခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူးSpider လည်းတိုက်ပွဲထဲဝင်ပါလာခဲ့ပေမဲ့ချက်ချင်းပဲအရေးနှိမ်သွားခဲ့ပါတယ် Miles Morales တိုက်ပွဲထဲရောက်လာချိန်မှာတော့ Peter ဟာသူ့ကိုရှင်ပြိုင်နိုင်တဲ့တန်ဘက်နဲ့တွေ့ဆုံသွားခဲ့ရပါတယ်သူတို့ရှင်ပြိုင်နေစဉ်မှာပဲဘီလိန်ဖွဲ့တစ်ဖွဲ့ရောက်ရှိလာပြီး Peter ကိုစီးရုံမှုကြိုးစားခဲ့ပေမဲ့ Peter ကဘသူ့အကူအညီမှမလိုချင်ပဲအားလုံးကိုရှင်းပစ်လိုက်ပါတယ်show you what happens ထန်တဲ့တိုက်ပွဲပြီးမှ Peter ကဆက်မတိုက်နိုင်တော့ Miles တိလိုက်ရပြီးတိုက်ခိုက်မဲ့စားဘာလို့ဒီလိုလုပ်တာလဲဆိုတာကိုပဲမြင်မြန်ခဲ့ပါတယ်ဒီအချိန်မှာတော့ Peter ဟာအဖြစ်မှန်ကိုစတင်ပြောပြခဲ့ပါတယ်အဖြစ်မဲ့သူတွေတေဆုံးနေချိန်မှာသူကအကူအညီတောင်းခဲ့ပေမဲ့ Avengers တွေကတားဆီးနိုင်ပါရဲ့နဲ့ဘာမှမလုပ်ပဲဥပိ္ပခါပြုခဲ့ကြတာပါဒါလည်းမကပဲ Tony Stark ဟာကိုယ်ဆက်တိုက်ခိုက်မှုကိုကြိုတင်သိရှိခဲ့ပေမဲ့စစ်ပွဲတွေကနေလက်နက်စီးပွားရှာဖို့အတွက်တားဆီးခဲ့ခြင်းမရှိဘူးဆိုတဲ့မယုံနိုင်စရာအမှန်တရားကိုပါထုတ်ဖော်ပြောပြလိုက်ပါတယ်ဒါကိုကြားလိုက်ရချိန်မှာ Miles တယောက်ဆုံးသွားခဲ့ရပြီး Peter ဟာဒေါသကြောင့်တင်မဟုတ်ပဲသူကိုးကွယ်ခဲ့တဲ့ hero တွေအပေါ်ယုံကြည်မှုလုံးဝပျက်စီးသွားခဲ့မှန်းနားလည်သွားခဲ့ပါတယ်ဒါပေမဲ့ Miles က Peter ရဲ့ရင်ထဲမှာ Spider-Man တယောက်ကြန့်ရှိနေသေးကြောင်းပြောပြလိုက်တဲ့အခါ Peter ဟာစိတ်လျှော့လိုက်ပြီးတတိပြန်ဝင်လာခဲ့ပါတယ်
ဒါပေမဲ့အဲ့ဒီခဏမှာပဲလုံးဝမမျှော်လင့်ထားတဲ့အဖြစ်အပျက်တစ်ခုဖြစ်ပွားခဲ့ပါတယ်။ Ghost Rider ကမော်တော်ဆိုင်ကယ်နဲ့မိတောင်ကြားကနေဖြတ်မောင်းလာပြီးဖီလိုရဲ့ခေါင်းကိုချက်ချင်းဖြတ်ယူသွားခဲ့ပါတယ်။အရာအလုံးကိုဆုံးရှုံးခဲ့ရတဲ့ဖီလိုဟာနောက်ဆုံးမှာသူ့ရဲ့အသက်ကိုပါဆုံးရှုံးလိုက်ရပါတယ်။သူလက်စားချေနိုင်ခဲ့ပေမဲ့ငြိမ်းချမ်းမှုကိုတော့ဘယ်တော့မှရှာမတွေ့ခဲ့ပါဘူး။ဖီလိုရဲ့လုပ်ရက်တွေဟာတရားမျှတမှုရှိရဲ့လားဒါမှမဟုတ်သူကိုယ်တိုင်ပဲသူစန့်ကျင်ခဲ့တဲ့လူစုတစ်ယောက်ဖြစ်သွားခဲ့တာလားဆိုတာကိုတော့ပြည်သက်တွေပဲဝေဖန်ပေးခဲ့ကြပါဦး။ Even this music confess I always write about life that's really